Digini, Pascal Line, at this Saturday night chain mabe, a simapi muri, mean tree yavare. Miazon Pitaga, Yondua Yonajima, car a sea, Malum long mu pipare. Winjijo upio mininga, car a sea, Mianama pijone, Dini a tree jungu, a gulu, pioare. ဘာကြောင့်လဲဆိုရင်ပိုင်းရှင်ဘက်မှာလည်းအခက်အခဲတခုရှိတယ်။ရင်ပိုင်းရှင်ကလည်းငကူမူလပုံစံတိုင်းပဲသွားကြတယ်အခြေအနေရှိတယ်။ရင်စီးနေတဲ့သူတွေကလည်းအသိဖြစ်သွားတဲ့အတွက်ပေါ့နော်။ကိုဖက်မလီယာမဖြစ်သေးဘူး။ဒီလုပ်ငန်းနဲ့ကိုတိတ်မနေစက်သေးဘူး။ဒီအခြေအနေလေးတွေသူတို့မှအခက်အခဲရှိနိုင်တယ်။နောက်တစ်ချက်ကတော့ဒီအခုလောလောဆယ်ဟိုလူရကားတွေမှာတော်တော်ကြက်တယ်။ဘာကြောင့်ကြက်
ကျွန်တော်တို့စောင့်ရမယ်။ဘာကြောင့်လဲဆိုတော့မနေ့ကတော့ငါမှာကားတွေကိုစတီကာကတဲ့အတွက်ထွက်ချိန်တွေတအားဟိုနည်းနည်းကျဲသွားတယ်။အဲ့ဒီအချိန်တွေဖြစ်နေတဲ့အတွက်ဒီအနေထားကိုတော့ကျွန်တော်တို့ဆက်ပြီးစောင့်ရပေး။နောက်တစ်ခါကားအစီးရေတော်တော်များများပိုင်ဆိုင်မှုတချို့ကသူတို့ရှောက်တဲ့ line တွေမရတဲ့အတွက်ဝေဖန်မှုတွေရှိနေတဲ့ပေါ်ဝင်ကြီးချုပ်ကအခုလိုရှင်းပြပါရတယ်။ ကျွန်တော်ကပတ်စံမရရတဲ့လိုင်းပါပဲပြေးချင်ပါတယ်ဆိုတာရခင်မိုင်းဆက်ဖြစ်နေတယ်ဗျာကျွန်တော်တို့ကပတ်စံမရတယ်ပြည်သူဆက်ပြေးပေးရမယ်ရှုံးခဲ့ရင်လည်းစုပေါင်းမှာညကြီးမှာတူရအောင်အဲ့ဘာကိုကိုလိုင်းရဗျာမှာ3000မြောင်မှန်းထားတယ်1000မရဘူးဒါဆိုရင်ညကြီးတစ်ခုမှာတူရသွားမှာပဲဒါပေမဲ့သူတို့အားလုံးကအဲ့ဒီအတွေးကိုမစဉ်းစားနိုင်သေးဘူးဖြစ်နေဗျာကိုဒါကျွန်တော်ကားလေကျွန်တော်ကားပြန်လ
တဲ့ line နဲ့ရှိတယ်မကြတဲ့ line နဲ့ရှိတယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့မရတဲ့ line ကြောင့်ပေါ်မှာရှိတဲ့ပြည်သူလူထုကဗစကားမရှိတော့ဘူးဆိုတဲ့ဘဝမျိုးဖြစ်နေတာပေါ့ဗျာဒါကြောင့်မို့ကျွန်တော်တို့ကဒီစနစ်ကိုပြင်လိုက်တာပါရန်ကုန်တိုင်းဒေသကြီးတဲယူပို့ဆောင်ရေးကြီးကြပ်ကွက်ကွက်မှုအာဏာပိုင်အဖွဲ့အောက်မှာဗစကား line တွေအားလုံးပါဝင်ရမှာဖြစ်ပြီးအရင်ကရှိခဲ့တဲ့မထတာကိုဖျက်သိမ်းလိုက်ပြီးဖြစ်ပါတယ်မထတာမှာတာဝန်ထမ်းဆောင်တဲ့ဝန်ထမ်းတွေကသူတို့အလုပ်ပြုတ်ပြီလားရှေ့ရေးဘာတွေဆက်ဖြစ်မလဲဆိုတာတွေကိုမေးခဲ့ကြပါတယ်ကျွန်တော်တို့ကမာထာတာရဲ့ဝန်ထမ်းတွေကိုဒီဘက်ကိုမာထာတာဝန်ထမ်းတွေအဖြစ်ပဲယူလိုက်ပါလောက်စားအခုလောလောဆယ်တိုးပေးဖို့ကျွန်တော်တို့မှာအစီအစဉ်မရှိသေးဘူးဘာလို့ဆိုကျွန်တော်တို့ကအစိုးရဝန်ထမ်းပုံစံနဲ့ပဲကျွန်တော်တို့ကကယ်ရီလောက်တာလေဆံမတို့နေချင်တဲ့နေရာဒီတိုင်းမဲ့လို့တော့မဖြစ်နိုင်ဘူးလေဝန်ထမ်းဖြစ်ဆက်ရှိနေဆိုအစိုးရဝန်ထမ်းတယောက်ကတတ်မှတ်ထားတဲ့နိုင်ငံတော်ကတာဝန်ပေးတဲ့နေရာကိုသွားလုပ်ရမှာပဲဟုတ်တယ်မှာငါဘယ်နေရာမှာလုပ်ချင်တယ်လို့ကျွန်တော်တို့ဆောင်ရွက်လို့တော့မရနိုင်ဘူးလေဝန်ထမ်းတွေကိုဘယ်လိုတာဝန်ယူမလဲကျွန်တော်တို့ပြောထားပြီးသားအဲ့ဒါဆရာမတို့ဝန်ထမ်းတွေဒီမှာဆက်လုပ်လို့ရမယ်ဆရာမတို့အခုဟိုပုဂ္ဂလိကဝန်ထမ်းလိုမျိုးလားစားလိုချင်တယ်ဆိုတဲ့အခြေအနေကတော့ကျွန်တော်တို့အစိုးရရဲ့ဝန်ထမ်းဥပဒေစီမင်းစည်းကမ်းအတိုင်းပဲကျွန်တော်တို့လုပ်နိုင်အောင်ပါလေနော်စနစ်တည်းစတင်လာဖြစ်တဲ့အတွက်ခရီးသွားတွေလည်းအခက်အခဲဖြစ်တယ်လို့အဲ့ဒီလိုအခက်အခဲဖြစ်နေတာတွေကိုအဆင်ပြေအောင်စေတနာဝန်ထမ်း 9,000 ကျော်ကဘတ်ကားမှတ်တိုင်တွေမှာတပတ်တိတိကူညီမှဖြစ်ပြီးအခမဲ့ကူညီတဲ့အဝေးပြေးဘတ်ကားလိုင်းတွေကလည်းခရီးသည်တွေကိုကူညီတာတွေရှိပါတယ်ခင်ဗျာ